Gmail account ဖွင့်ဖို့အတွက်ကိုပထမဆုံး Gmail icon နှိပ်ပေးလိုက်ပါ။အဲမှာအောက်ဆုံးမှာ sign in ဆိုပြီးတွေ့ပါလိမ့်မယ်။ sign in နှိပ်လိုက်ပါ။ပြီးလို့ရှိရင်ဒီမှာ set up email ဆိုပြီးတွေ့ပါလိမ့်မယ်။အဲတော့အဲမှာ Google ဆိုတဲ့ပထမဆုံး line ကိုနှိပ်လိုက်ပါ။ပြီးရင်ကျွန်တော် continue ကိုနှိပ်လိုက်မယ်ဆိုလို့ရှိရင်မှာ use another account မှာเนาะအဲ့ဒါလေးကျွန်တော်ဖွင့်လိုက်ပါမယ်ဆိုလို့ရှိရင်ဒီမှာကျွန်တော်ဒီ Google လို account အသစ်ဖွင့်မှာလားဆိုပြီးတော့ဒီမှာအောက်မှာမေးထားပါတယ် create account ပေါ့เนาะအဲ့ဒီမှာကျွန်တော်နှိပ်လိုက်ပါဘာလို့ဆိုကျွန်တော်မှာ email မရှိသေးဘူးပေါ့လေเนาะအသစ်ဖွင့်ရမှာဖြစ်တဲ့အတွက်အဲ့တော့ create account နှိပ်လိုက်ပါအဲ့မှာမေးထားပါတယ် for myself နဲ့ to manage my business အဲ့တော့ for myself เนาะကိုယ့်အတွက်ကိုဖွင့်မှာဖြစ်တယ် for myself ကိုနှိပ်လိုက်ပါအဲ့တော့ဒီမှာ create a google account ဆိုပြီးတော့ခေါ်လာပါပြီအဲ့တော့ဒီမှာနာမည်ရေးခိုင်းပါတယ်အဲ့တော့ကိုယ်ပေးချင်တဲ့နာမည်ပေးရမှာပါအဲ့တော့ဘယ်နာမည်နဲ့ account ဖွင့်ချင်ပါလဲစာရိုက်ရလိုက်အောင်အဲ့တော့ပထမ first name မှာကျွန်တော်ကကန်ကော channel အနေနဲ့နမူနာဖွင့်ပြမှာဖြစ်တဲ့အတွက်ကျွန်တော်ကံကောလို့ကံအလားပထမကိုကံပြီးရင် last name မှာကျတော့ကောကံကောဒီမှာကံကောနာမည်နဲ့ဖွင့်ပါပါအဲ့တော့ဒန်အဲ့တော့ကံကောရပြီပြီးရင် next နေလိုက်မယ်အဲ့မှာကျွန်တော် basic information ဆိုပြီးတော့ birthday နဲ့လိန်ပေါ့နော်ကြာမှဆိုရရွေးခိုင်းပါအဲ့တော့ day မှာဝင်လိုက်အောင်21ရက်ကျွန်တော်ယူလိုက်ပါမယ် month ကိုကြတော့ကျွန်တော်ဒီအောက်မှာ February March March လာယူလိုက်ပါမယ်ပြီးတော့ year ကိုကျွန်တော် 1990ယူလိုက်ပါမယ်အဲ့တော့ဒီမှာခုနှစ်တက်ကြရယူတဲ့နေရာမှာအများသောဖြင့်ဒီ Gmail account ဖွင့်လို့ရှင်အသက်18နှစ်ကျော်ဖွင့်ပါပဲသူတို့တချို့နေရာတွေကြကန့်သတ်ချက်ရှိပါတယ်18နဲ့အောက်တယ်ပါဆိုမပေးရတယ်ရှိပါတယ်အဲ့တော့ဒါကြောင့်မလို့ဖြစ်နိုင်အသက်18နဲ့အထက်ကိုရေးထားရင်တချို့နေရာတွေမှာ18နဲ့အောက်တယ်ကိုသူကဖွင့်မပြတဲ့အကြောင်းအရာတွေရှိတဲ့အတွက်ကြောင့်မလို့ဒီကောင်18နဲ့အထက်ခုနှစ်ကိုထည့်ရင်တော့ပိုတင့်တော်တယ်လို့မြင်ပါတယ်နောက်တစ်ခါလိန်ဒီဂျန်တာမှာကြားမှရွေးရအောင်အဲ့တော့အောက်မှာကျွန်တော်မေးလို့ယူလိုက်ပါမယ်next ต่อไล่ပါมั้ยအဲ့တော့ကျွန်တော်ခုနကန်ကောဆိုနာမည်ပေးလိုက်ရင်သူကဒီမှာကောကတ် 82@gmail.com ဆိုပြီးတခုရတယ်နောက်တစ်ခါ kcore6658@gmail အဲ့ဒါကြိုက်လာရတယ်ဆိုတော့အဲ့ဒါမကြိုက်ဘူးဆိုရင်ဒီမှာ create your own gmail address ပေါ့เนาะကိုကြိုက်တဲ့ဟာတခါလုတ်ကြည့်ပါတဲ့เนาะဆိုတော့ဒီမှာကိုအကြိုက်လေးတခုပြန်ရေးကြည့်လိုက်ပါမယ်ဒီမှာဗာကန်ကောနာမည်တော့ပါခြင်းနဲ့ပေါ့လေเนาะဆိုတော့ကန်ကော ကန်ကောကူလေးလုံးပေါ့เนาะကန်ကောကူလေးလုံးဆိုပြီးလုပ်ကြည့်လိုက်အောင်တခါကျရင်တူနေတယ်ဒီမှာသူများလုပ်ပြီးသားရှိနေဆိုရင်ခုနအပေါ်ကလို့ရွေးခိုင်းတာလည်းရှိတယ်အခုဒီမှာကျွန်တော်လုပ်ကြည့်ပါမယ်သူများရွေးထားလားမေးထားလားပေါ့နော်မရှိဘူးဆိုတော့သူကတန်းပေးပါလိမ့်မယ်ဟောခုန next ဆိုပြီး set လာတဲ့အတွက်ကျွန်တော်ခုနကန်ကော6လေးလုံးက Gmail account ဖွင့်လို့ရတဲ့အဖြစ်နေပါတယ်အဲ့တော့ကျွန်တော် password ထည့်ပါမယ်အဲ့တော့ password ကလည်းများသောအားဖြင့်သူကဂဏန်း6လုံးထည့်ရပါတယ်အဲ့တော့ဂဏန်း6လုံးမဟုတ်ဘူးပါလေ sorry ကျွန်တော်အခရာမှာကျွန်တော်အင်္ဂလိပ်စလုံးမှာစလုံးအကြီးရယ်အသေးရယ်အခရာရယ်ဂဏန်းနေရယ်ပေါ့နော်
အဲ့လိုလေးပါတဲ့ပတ်စွာဆိုရှင်ပို့ပြီးတော့လုံခြုံမှုရှိတတ်ပါတယ်ဒါကြောင့်မလို့အဲ့လိုမျိုးကဏ္ဍလေးကျွန်တော်ရွေးပြီးထည့်အောင်ကဲဥပမာကျွန်တော်နမူနာပေါ့နော်ဥပမာဖြစ်ကျွန်တော်မွေးတက်ကလေးကိုပဲထည့်လိုက်အောင်27ရဲ့နောက်တစ်ခါကျွန်တော်မတ်မှာအဲမို့ကျွန်တော်အကြီးယူလိုက်ပါမယ် MA အတူပေါ့ MA နောက်တစ်ခါခုနှစ်တက်ကလေးထည့်လိုက်ပါမယ်1990ကျွန်တော်တို့မြင်ထားတဲ့မမောက်ပေါ့နော်အထက်ဒီဘေးကမျက်လုံးပုံနှိပ်လိုက်ရင်ကျွန်တော်ဒီထည့်ထားတဲ့ကဏ္ဍတွေကိုဖော်ပြပါလိမ့်မယ်အဲ့တော့အောက်မှာလည်းအဲ့ဒီတိုင်းပြန်ပြီးတော့ confirm ပေါ့နော် confirm ဖြစ်တဲ့ password ကိုပြန်နှိပ်ရအောင် MAR.990 ဆိုရင်အဲ့ဒါကိုရပြီဆိုတော့ next နှိပ်လိုက်ရအောင်အဲ့တော့ဒီမှာဖုန်းနံပါတ်တောင်းပါလေအဲ့တော့ဖုန်းနံပါတ်ကတော့အဓိကတော့ကျွန်တော်ဒီတချို့နေရာတွေမှာဖုန်းနံပါတ်ထည့်တာကောင်းတဲ့အကျိုးရှိလို့တချို့နေရာမှာလည်းဖုန်းနံပါတ်ထည့်ခြင်းအပြင်ဒီဖုန်းနံပါတ်တစ်လုံးနဲ့အများကြီးအကောင့်တွေလောက်ထားတာဖြစ်တဲ့အတွက်တစ်ခါလေလည်းထပ်တာလည်းရှိတတ်ပါတယ်ဒါကြောင့်မလို့အဲဒီမှာဖုန်းနံပါတ်ထည့်တဲ့အကျိုးကတော့ဘာလဲဆိုတော့ကျွန်တော်တို့တကယ်လို့ဒီ Gmail account ကျွန်တော် password မေ့သွားတာတော့နောက်တစ်ခါအဲ့ဒါတခုခုတက်တယ်ဆိုရင်ဒီဖုန်းနံပါတ်နဲ့ပြန်ပြီးတော့ဒီ Gmail account ပြန်ပေါ်လို့ရတာလည်းရှိပါတယ်အဲ့တော့ဒါတွေကသူအောက်မှာရေးထားပါ reset your password if you forgot it နောက်တကယ်လို့ကျွန်တော် password တွေမေ့သွားခဲ့ရင်အဲ့ဒါတွေအသုံးချပါတယ်နောက် receive video call and message video call message တွေလုပ်တဲ့နေရာမှာလည်းဖုန်းနံပါတ်နဲ့ဆိုတော့ဒါလိုက်ဆက်လို့ဖုန်းတွေ video call တွေ message တွေသုံးလို့ရပါတယ်နောက်တစ်ခါ Google နဲ့ဆိုင်တဲ့ကျုပ်ကိစ္စတွေမှာလည်းဖုန်းနံပါတ်နဲ့ confirm လုပ်တာလည်းရှိပါတယ်။ဒါအရောကျွန်တော်တို့အဲ့ဓာတွေကကျွန်တော်အဲ့ဓာတွေမလိုချင်ဘူးပေါ့လေ။ဘာမှအဲ့ဒီအတွက်မသုံးချင်ဆိုရင်တော့ကျွန်တော်တို့ဒီမှာ skip ဆိုပြီးကျွန်တော်နှိပ်လိုက်ပါမယ်။အဲ့နှိပ်လိုက်ရင်ဒီမှာ review your account for မှာ Gangor ဆိုနံပါတ်နဲ့ရပါ Gangor ဆိုနာမည်နဲ့ရပါပြီ။ Gangor 6လေးလုံး @gmail.com ဆိုပြီးရပါပြီနော်။ဆိုတော့အဲ့ဓာလေးကိုကျွန်တော် next နှိပ်လိုက်ပါမယ်။ဆိုရင်ဒါပဲprivacy and time ကျွန်တော်ဒါတွေအားလုံး agree ဖြစ်မဖြစ်ပေါ့နော်အဲ agree ဖြစ်တယ်ဆိုရင်ကျွန်တော်ဒါကို agree လေး I agree နှိပ်လိုက်ပါမယ်ခဏလေးဆောင်ကြည့်ဟောခဏပေါ်လာပါပြီအဲ့တော့ကျွန်တော်ဒီမှာကြည့်လိုက်ပါဒီကျွန်တော် Google Community Team မှာနေပြီးတော့ကျွန်တော် Google account ရရှိကြောင်းကိုဒီမှာ welcome ပေါ့နော်ဒီမှာစာပို့လိုက်ပါပြီနော်ဒီမှာကျွန်တော်မှာ hi can welcome to google ဆိုပြီးတော့ဒီမှာရောက်လာပါပြီเนาะအဲ့တော့ကျွန်တော်ဒီမှာဘယ်မှာဘာတွေတုံးနေလဲပေါ့เนาะဒီမှာအားလုံးတုံးပြူနိုင်ဖို့ဒီမှာဒီရလေးရလာပါပြီအဲ့တော့ကျွန်တော်ဒီမှာဒီ key လေးကိုနှိပ်ကြည့်လိုက်အောင်မ key လေးနှိပ်ကြည့်လိုက်ရင်ဒီမှာတွေ့ပါလိမ့်မယ်ကန်ကောနာမည်ကန်ကောနောက် email address ကကန်ကောgmail.com ဖြစ်ပါတယ်အဲ့တော့ကျွန်တော်အခုလိုပုံစံနဲ့ကျွန်တော် Gmail account တစ်ခုကိုကျွန်တော်ဖွင့်နိုင်ပါပြီ